麦好过。今天嘛，帮你再问问你的身体呢，然后再嘛，你先去看你的，你要身体也没得哦。这种轮轮推推，因为今天这是我们自家标本下来的叫万达的工艺的，你那路干木器的，里面的什么个也薄也没的呢？里面嘛，各种工艺的都要，知道你的工艺的，干木没单细的，绿色的的木的。过来是他妈的开嘛，加油来的，把红包加油来的，他妈又加油没？那结果现在啊，功劳最好的啊，兄弟姐妹些。喏，比我差不多，就是说再看那婆啊，脸色比再过问下没，多人一，杜爷哥，多人一，大婆问一些，有些说些比较，有个老古的嘛，出国嘞，没见嘞，大婆问你家，开开的，平常时嘞是哪咯，退出表现不咯，不有个咯，几年一年，那话你蓝少蓝几年一年，他妈一年嘛怕不给嘞，还是一般的个，多人是人家那个。那应该喽，来年了面上没见，爷爷奶奶跟说，现在为啥搞会比较？但过温暖个家嘞，都不比的，那才讲皮实用了嘛，见面要面。我为了开的话嘞，听到没？包括你在你在到你在你家那里嘛，他妈的那应该喽我，也是讲究说，皮实实的呢，我就开的，一般的我，听到没？爷爷奶奶跟说比较，把那都拍，爷爷人老在那里呢，爷爷。一一一路打的呢，他口他带开家的不比的，如果来他妈的开个，比也开的大文股，就不用开家了。哎，大妹妹，如果这个啊，他是日本八文，英国的八文的股，如果在博看那里股银，再抽，如果银输了股，也有比个大妹妹，老个也，股市变博，现在都在博他里呀，博底下里呀，他是没。他是这样，他是建立过，那是跟美女比开的，阿里嘎那个啥包包开的出来，一样一样啥开的，你妈打不着我。阿里嘛，他是这里，这里说啥牛仔，现在梅花包花今年季节来了，刚那我说了我梅州归来的，他是梅果，压开的，打不着哈，阿姑，包月面，包月皮子。你嘛，包来路表也老好卖，通过呀，雷阵你嘛，啥点子里滴个嘞？拍些子一下，拍些子里下，拍些皮子下，啊，够那套，那是的，黑外滴嘛，表价价，没花的，跟那眼龙骨，黑色个路出个，哦，就老弟来呗，你拍些子里洗嘞，谁在听嘛？真的呢，为老开比较，马云给玩了。我姑姑嘞，老那样，那为咩嘞？手里啊，刚收的咯。他是欧叔爷留下的，我刚转拿来的。他是听啊，跑出来的，是他忘掉的呢。不要多哭。他是是那个军人，军妹，比人起猛能转起咩？对野狗的呢，那对上野狗压的，你看我要来不着，为啥不用着？就那表情那些。哦，这边问。他是这样的，是的，是在这才叫。但是啊，古路里头要开了，晓得。那罗，也我罗在瑞迪，他是这样，他是阿那新业，没得。年年里嘛，没军将罗的里头要哦，再开呀嘛，晓得不？也我罗，人家干他的得的，人家干人呢，一把对准了嘞，欧脑天嘛。他是阿那新业，这样没得，李进，木瓦的，我叫我上表哥的路表演。少见，龙王没死过，苦个嘞个，多人一个拉嘛个嘞个，看看妈妈见到木头，不是我说了，阿那没得，我就我对面，等那表哥出的阿那个雷东那路边，我就在想，那不是的，江阳个表没有人留下个位置吧，没有人欧水的楼里嘞，马云的楼上这里个位置吧，啊，也我都来听嘛，龙王。阿那心，我在这里在没包包，没包包留了，没见到米包留了。要不说哪个嘛，地上没出来，地门这里嘛，没包文包留了。那屋上的等于这块，有阿啥，这叫这块，这树木里阿啥，屋上都根本他新鲜的嘞。房内嘛，没人说明他嘛，马路的，不是阿那心，是你挖了我，比人全部没都给撇的。
ဖက်ရှင်အာရာရှင်ဝါရောက်ကိုလက်ဆင့်ကမ်းကျင့်သုံးမဲ့လူတွေမဟုတ်ဘူးလို့ရတယ်။ဒါကြောင့်မလို့လက်နက်ကင်ပြီးတော့ကျွန်တော်တို့တော်လန်နေတဲ့တပ်ဖွဲ့ဝင်အားလုံးဒီစစ်စည်းကမ်းကောင်းဖို့လိုပါတယ်။ဒါမှသူစစ်စည်းကမ်းစစ်မှာစစ်တပ်နဲ့ကင်ထားတဲ့စစ်တီတော်တိုင်းမှာတိကျတဲ့စည်းကမ်းတွေရှိဖို့လိုပါတယ်။တင်ကြားပြီးတဲ့စစ်ပညာမှာအစဒီတနတ်မောင်းခလုတ်မှာလုံတတွဲလို့ခေါ်တဲ့လုံညင်းခလုတ်တကြောင်ချင်းပြအော်တိုပြတဲ့ခလုတ်ကိုဘဲချိန်မှာဘဲကိုထားရမယ်ဆိုတဲ့တင်းအသေးစိတ်ကြံလာတဲ့စည်းကမ်းတွေရှိရပါလိမ့်။ဘဲချိန်မှာအင်းချိန်မှာဘဲခလုတ်ကိုထားရမယ်။တမထားမလား။လုံမထားမလား။ဘဲချိန်မှာတွဲအော်တိုမထားမလဲ။အလောက်ထိကိုစည်းစည်းကမ်းစစ်မိနေတာတိကျဖို့လိုပါတယ်။နော်။အဲ့ဒီအမိန်တွေကိုလည်းတိတိကျကျနားခံနိုင်မှုလိုပါတယ်။ဒါမှသာလေမတော်ဆက်ဖြစ်မှုကလည်းရှောင်ရှားနိုင်မှာဖြစ်သလိုတိကျတိကျတဲ့စစ်စင်ရေးအမိန့်တွေကိုလိုက်နာခြင်းအပြင်အောင်မြင်တဲ့စစ်စင်ရေးတွေကိုလည်းဆင်နွှဲနိုင်မှာဖြစ်တယ်။အဲ့တော့တပည့်ရေဘော်တို့ဒီစစ်စည်းကမ်းကိုအတိအကျလိုက်နာတဲ့စစ်တီတော်တွေဖြစ်ဖို့လိုပါတယ်။ဒါကြောင့်ဥပဒေ PDF MOD ကစစ်တီတော်တွေလိုက်နာမယ့်ကျင့်ဝတ်တွေကိုအေးချာပြဋ္ဌာန်းထားပြီးဖြစ်တယ်။ရေဘော်တို့အဲ့ဒီစစ်တီတော်ကျင့်ဝတ်တွေကိုဖတ်ဘူးလား။သိသလား။တမင်းမေရေဘော်တို့ကသင်ပေးနေတဲ့အထက်မှာခေါ်တော့ခွန်တက်လို့ခေါ်တဲ့စစ်တီတော်ကျင့်ဝတ်ကိုတင်ပေးဘူးသလားဖြေပါမတင်ပေးဘူးသေးဘူးခေါ်တော့ခွန်တက်စစ်တီတော်ကျင့်ဝတ်အကြောင်းကိုသူတို့သိသေးသားသင်ခန်းစာတစ်ခုနေနဲ့မတင်ရသေးဘူးပေါ့တချို့ကတင်ပြီတချို့ကဟုတ်ပြီအော်မကြခင်တင်ကြပါလိမ့်မယ်ရဘတော်ကအခုကတင်ကြစေလေ့ကျင့်စေကာလဖြစ်တော့အဲ့တော့ထပ်ပြီးတော့မတင်ယူခင်ကလေးကရဘတော်ဒီအရသာဘွားကနေပြီးတော့တော်လိုင်းတက်သားဘွားလက်နက်ကင်နဲ့ဘာပြောပြောစစ်သားဘွားကိုကူးပြောင်းလာဖြစ်တယ်အခုထပ်ပြောမယ်ရဘော်နဲ့ကြုံခွင့်ရလို့ခေါ်တော့ခွန်တက်လို့ခေါ်တဲ့စစ်တီတော်ကျင့်ဝတ်ဆိုတာကိုတည်တည်ချာချာဇာတက်တည်ဖြစ်စေမတက်တည်ဖြစ်စေနားလေအောင်ခေါင်းထဲကိုတွဲပါငါတို့ဒီအခုတင်ပေးလာတဲ့အခုပြဋ္ဌာန်းထားတဲ့စစ်တီတော်ကျင့်ဝတ်ဆိုလို့ခေါ်တဲ့ဒါကိုတော့လုပ်ရမယ်ဒါကိုတော့မလုပ်ရဘူးနှစ်ခုပဲခွဲထားတဲ့ကျင့်ဝတ်တွေကိုငါဒီရဝင်းထဲမှာရှိနေသမျှကာလပတ်လုံးမဖြစ်မနေလိုက်နိုင်ရဖို့လိုတယ်ဆိုတဲ့အသည့်နဲ့ပြင်ကြပါအဲ့မှာပါလဲဆိုတော့ရှင်းရှင်းလေးပါပဲပြည်သူကိုတစ္ဆာဆောင်တည်ဖို့ပြည်သူရဲ့အသက် OA စီးစိန်ကိုမထိခိုက်မနှောက်ယှက်မဖျက်ဆီးဖို့ပဲကာကွယ်ပေးဖို့ပဲတောင်းရှိရဆိုတဲ့အကြောင်းဒီပြည်သူရဲ့ရင်သွေးသားသမီးတွေကိုမဖျက်ဆီးနှောက်ယှက်မပေးရအောင်ဆိုတဲ့အကြောင်းအရာတွေအပြည့်အဝပါပါလိမ့်မယ်ဘာသာယဉ်ကျေးမှုဒလိထုံးစံတွေကိုမစော်ကားအောင်ဆိုတဲ့အကြောင်းအရာအပြည့်အဝပါပါလိမ့်မယ်လက်နက်ကိုကင်ပြီးတော့အာဏာအလွဲမသုံးရဘူးဆိုတဲ့အကြောင်းအရာတွေပါပါလိမ့်မယ်အဲ့ဒီစစ်တီတော်ကျင့်ဝတ်ဆိုတာကိုရဲဘော်တို့တင်ကန်းစာတင်တဲ့အချိန်မှာတည်တည်ချာချာရေးမှတ်ပါတည်တည်ချာချာကျက်မှတ်ပါတည်တည်ချာချာကျင့်သုံးနိုင်ဖို့ကြိုးစားပါဘယ်လိုပထမတစ်ချက်အနေနဲ့စစ်စည်းကမ်းကောင်းရမယ်စစ်တီတော်ကျင့်ဝတ်ကိုခိုင်ခိုင်မာမာရင်ထဲမှာကျင့်သုံးတဲ့ဘောလုံးစဲအမှုထမ်းစဉ်ကာလတော်လိုင်းကာလမှာရှိနေစဉ်ကာလတော်လိုင်းရဲ့အလွန်ဆက်လက်ပြီးတော့စစ်မှုထမ်းကျင်သေးတယ်ဆိုပြီးတော့ဆက်ရှိသေးနိုင်တဲ့ကာလလက်နက်ကင်ပြီးယူနီဖောင်းဝတ်ထားတဲ့အချိန်တိုင်းမှာစစ်တီတော်ကျင့်ဝတ်ကိုလိုက်နာကျင့်သုံးတဲ့စစ်တီတော်ခေါင်းများဖြစ်ဖို့ကြိုးစားပါ။ဒါမှသာလျှင်စစ်တီတော်ကျင့်ဝတ်ရှိပါလျက်ကဲနဲ့စစ်တီတော်ကျင့်ဝတ်ကိုဖောက်ပြက်နေတဲ့ဖက်စစ်တပ်ကိုချိန်မိုးနိုင်တယ်။ဒါမှသာလျှင်ပြည်တော်စုကာကွယ်မယ်ဆိုပြီးကြွေးကြော်ထားပြီးပြည်တော်စုတရားလုံးကိုနှောက်ယှက်ဖျက်ဆီးဘုံကျဲတပ်ဖြတ်နေတဲ့အကြမ်းဖက်စစ်တပ်ကိုရဲဘော်တို့ရဲ့စူးစီးခွန်အားနဲ့တိုက်ခိုက်နိုင်လိမ့်မယ်။ရဲဘော်တို့ကလိုနေတာတို့ပြည်တော်စုကိုကာကွယ်ပေးဖို့ပြည်သူတရားလုံးလေးစားချစ်ခင်အားကအားကိုယုံကြည်တဲ့ပြည်တော်စုတပ်မတော်တရားမရှိလို့ပြည်တော်စုတပ်မတော်ရောင်ဆောင်ထားတဲ့ဖက်စစ်အကြမ်းဖက်တိုက်ရဲ့တနိုင်ငံလုံးမှာနှိမ်နှင်းချိန်မုန်းခြင်းကိုတို့သုံးလန်နေရတာဖြစ်တယ်အဲ့တော့ရဲဘော်တို့တွေဒီဒီမန်းထားမှာမကြသောတနေ့မှာငါတို့တွေဒီငါတို့ရဲ့ခွန်အားစမကငါတို့ရဲ့ပါဝင်ပေးဆက်မှုတွေနဲ့ဖွဲ့စည်းမဲ့ဖက်ဒရယ်ပြည်တော်စုကာကွယ်ရေးတပ်တော်ထပ်ပြောမယ်ဖက်ဒရယ်တိုင်းသားအလုံးမျောလင်းထားတဲ့ဖက်ဒရယ်ပြည်တော်စုတို့တိုင်းရင်းသားကချင်ကကချင်မုံမုံရဲ့ရှမ်းဒီတို့ပင်းသားပလောင်တောင်ရုပ်အကုန်ပါဝင်တဲ့ပြည်တော်စုညီညီချင်းချင်းနဲ့စုစည်းနေထိုင်တဲ့ပြည်တော်စုဖက်ဒရယ်ပြည်တော်စုကိုမလုပ်မလဲကာကွယ်မယ်ကာကွယ်မယ်ဆိုတာနိုင်ငံတော်တစ်ခုလုံးကိုကာကွယ်ဖို့တင်မဟုတ်ဘူးနိုင်ငံသူနိုင်ငံသားတွေနောက်လာမယ့်မျိုးဆက်တွေတို့လည်းပိုင်ဆိုင်တဲ့သဘောဝတရားစာရတွေမြေပေါ်မြောက်တရားစာရတွေအားလုံးကိုစနစ်တကျကာကွယ်ရမယ်။ဖယ်လွယ်ပြည်တော်စုကာကွယ်ရေးတတ်တော်တတ်ကမယ်တော်ရမယ်။တတ်မတော်လို့ကြည့်ဘူး။တတ်ကမယ်တော်ရမယ်။တတ်တော်တစ်ခုဖြစ်အောင်
တို့လက်ထက်မှာမင်းတို့လက်ထက်မှာမဖြစ်မနေတီဆောက်နိုင်မှာတို့ဘိုးဘွားအစင်ဆက်တောင်းဆိုတိုက်ပွဲဝင်ခဲ့တဲ့စစ်မှန်သောလွတ်လပ်ခွင့်ရှိတဲ့နိုင်ငံတော်ဖြစ်ပါဖက်ဒရယ်စနစ်ကိုကျင့်သုံးပြီးပြည်ထောင်စုတိုင်းသားအားလုံးစည်းစည်းလုံးလုံးနဲ့ငင်းငင်းငင်းနေထိုင်ခွင့်ရှိတဲ့ပြည်ထောင်စုဖြစ်လာမယ်ကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေမွေးရပါလူခွင့်ရေးတွေကိုအပြည့်အဝကျင့်သုံးနိုင်စွမ်းရှိတဲ့လွတ်လပ်သောနိုင်ငံတော်တစ်ဖြစ်လာမယ်တို့လက်ထက်တို့ငယ်စဉ်မင်းတို့ငယ်စဉ်ကြုံတွေ့ခဲ့အခုဆိုမြေဝါးတင်တင်ကြုံတွေ့နေရတဲ့ဖက်စစ်အာဏာရှင်စနစ်ကြောင့်ဖြစ်ပေါ်လာတဲ့ဆိုးဝါးရက်ဆက်ကြမ်းကြုတ်လူမဆန်တဲ့နှိပ်စက်ကလူအနိုင်ကျင့်ခံရခြင်းဖြစ်စဉ်တွေကကင်းလွတ်သောတကယ်လွတ်လပ်တဲ့နိုင်ငံတော်တစ်ခုဖြစ်လာဒါမှသာလေမင်းတို့ရဲ့သားတွေမျိုးတွေတူတွေလက်ထက်ကြရင်ကောင်းစားမယ်ပျော်ရွှင်တဲ့လူဘဝရအဲ့တော့တို့တွေကတော့အကြောင်းမျိုးမျိုးကြောင့်ဆိုးဝါးတဲ့အနိဋ္ဌာယုန်တွေကိုမြင်တွေ့ရတယ်ဖြတ်ကျော်ပါမင်းတို့ဒီမကြခင်မှာစစ်မြေပြင်မှာသွေးထက်တန်ရိုးတွေလူစိတ်ပြောက်လူကမန်းဖြစ်တဲ့ဆိုးရွားတဲ့ဏိသားတွေမကြခင်ကြုံရလေစစ်သားတွေဖြစ်တာပေါ့အိုက်ပွဲဝင်ကြပါသူကြည်စံကိုကြည်စံပြစ်ကြပါဘူးလက်လက်ကြီးတွေရန်ကုန်ရန်ကုန်တွေကြားထဲမှာသွေးစံတရေရေနဲ့အသူသေးကောင်အလောင်းကောင်တွေကြားထဲမှာရုံးကန်ကြားလေဦးမဲ့မပြီးသေးဘူးတို့တော်လိုင်းရပြီးလူပြီးခင်ရောက်နေပြီမပြီးသေးဘူးအဲ့တော့အဆုံးသက်တိုက်ပွဲအတွက်နောက်ဆုံးဖက်စစ်စနစ်ချေမိုးတိုက်ပွဲအတွက်ရဲဘော်တွေတူးချင်းစီရဲ့ခွန်အားဟာနှမ်းတစည်းပမာလိုပဲနှမ်းစည်းတွေအားလုံးပေါင်းရင်စီဖြစ်သလိုရဲဘော်တို့တူးချင်းရဲ့စစ်စီကံကောင်းမှုစစ်တရိုလ်ကျင်းဝလန်းနာမှုစိတ်တက်ခံယူချက်ပြင်းထန်မှန်ကန်ထက်တန်မှုမဖြစ်မနေနောင်လာမဲ့အနာဂတ်တွေအတွက်ကိုမျှော်မှန်းပြင်ဆင်တဲ့ချီးကပ်မှုတွေနဲ့ဒုတိယတွေအောင်ပွဲကိုရယူပေးခဲ့တယ်ဆိုတော့မြန်မာနိုင်ငံရဲ့နောက်လာမဲ့တမိုင်းနေမှာအဖိုးထိုက်တန်စွာဖြစ်အသက်ရှင်ခဲ့ရဆိုတော့ဂုံပုတ်တွေကိုတမိုင်းရက်ဆွဲတွေကိုအတူတူရေးထိုးရင်းနဲ့ရဲဘော်တို့အားလုံးမျောလင့်ထားတဲ့လက်သုံးချောင်းထောင်ခဲ့စဉ်တုန်းကစိတ်ထဲမှာဆုံးဖြတ်ခဲ့တဲ့ညီမန်းချက်ကိုအတူချီးကပ်ဖို့လို့ဆိုချင်ရဲဘော်တို့အားလုံးညီမန်းချက်ကိုမမိတ်မတုံတိုက်မလားဟုတ်ပါပြီမင်းတို့အသက်ဆုံးပြီးတိုက်ရမယ်ဆိုတိုက်ပွဲမှာမကြောက်မလန့်မနဲ့တိုက်မလားဟုတ်ပါပြီโอเคအဲ့တော့တိုက်စိတ်ခိုက်စိတ်ကိုတော့အကျွေးမဲ့ယုံကြည်တယ်မင်းတို့မျိုးဆက်မင်းတို့မခန့်ချစိတ်မင်းတို့ဖက်စစ်စနစ်ကိုအပီးတိုင်းတုတ်တင်မယ်ဆိုတော့ယုံကြည်စိတ်ကိုယုံကြည်တယ်ဒါပေမဲ့တိုက်ချင်ခိုက်ချင်စိတ်တစ်ခုတည်းနဲ့တိုက်ပွဲအောင်ဖို့ကမလွယ်ဘူးတိုင်းနိုင်ရမယ်စစ်ပညာကိုပြည့်ဝကျင့်သုံးနိုင်ရမယ်ဘျူဟာမြောက်တဲ့စစ်စင်မှုတွေကိုဆောင်ရွက်နိုင်စေရှိရစစ်ပညာကိုကောင်းကောင်းမင်းတို့သင်ကြားဖို့လိုလိမ့်မယ်အဲ့တော့အချိန်တိုတော့ဒီမှာအချင်းချုပ်သောစစ်ပညာတွေရရှိအောင်လို့မင်းတို့ကြိုးစားဖို့လိုမယ်။ပြကြပေးတဲ့ပုံကိုယ်တွေကလည်းပဲအချင်းချုပ်လုပ်ပြီးဖို့လို။ဘာလို့ဒီမှာအချိန်မရှိဘူး။ကိုယ်လင်းပြောစစ်ပညာဆိုတာဘာလို့ဆိုရင်၄နှစ်ကနေ၆နှစ်ထိသင်ခဲ့ရတယ်။ဒါပေမဲ့စောင့်ကြည့်ကောင်းအောင်သင်မပေးနိုင်လို့စစ်တပ်ပြစ်တာ။တို့တွေကအချင်းတရားကောင်းပြီးပြီ။ကိုချင်းတရားကောင်းပြီးပြီ။စစ်ပညာကိုအချင်းတူတူတွေဒီမှာချုပ်တင်ပြီးတော့နီးပညာကိုအမီလိုက်နိုင်တဲ့ခစ်ဖြစ်တဲ့အတွက်ကြောင့်ရတဲ့သမားနီးပညာကိုအသုံးပြုပြီးတော့အခုပဲပြောပြရတယ်chat gdb ဘယ်လိုသုံးမလဲ google google အနေဘယ်လိုမျိုးရှာမလဲကိုယ်မှာရှိတဲ့မြေပြင်မှာရှိတဲ့တန်စတာနဲ့ရသမျှလက်နဲ့ဆွမ်းပကားကိုဘယ်လိုမျိုးစစ်မြေပြင်မှာအသုံးချမလဲဉာဏ်ပညာကိုချစ်ချင်းတရားအခြေတည်ပြီးအသုံးချနိုင်တဲ့ဆွမ်းရည်တွေမင်းတို့လုပ်ပါဖြတ်ထုံးဉာဏ်ကိုသုံးပါတီးထွင်းပါမင်းတို့မျိုးဆက်ကမညံ့ဘူးတီးထွင်းပါအပတ်တကုတ်ကြိုးပမ်းအားထုတ်ပါအဲ့တော့နောက်ဆုံးဒီကုန်းလေးနဲ့ပြောချင်တာတော့မင်းတို့တွေဒီပင်မဆိုးဝါကျန်တဲ့အခြေအနေကိုအခုရေဆိုင်ဖြတ်ကျော်နေရကျေးဇူးလည်းခက်ခဲကြမ်းတမ်းမှုတွေကြုံလာရဖို့ရှိတယ်အဲ့တော့ဘလို့ရာမျိုးကိုပဲကြုံကြုံနံပါတ်1စိတ်ဓာတ်ဘယ်တော့မှမကြပါဘူးနံပါတ်2ယုံကြည်ချက်ကိုဘယ်တော့မှလက်မလျှော့ပါနဲ့နံပါတ်3ငါတို့လူဘဝမှာတံပိုးတစ်ခုနဲ့နေဖို့ဆုံးဖြတ်ခဲ့ကြပြီကြီးမြေကိုခြေချခဲ့ကြပြီအဲ့တော့ယောက်ျားကောင်းပြပသားမျိုးသမီးသူရဲကောင်းပြပသားလူသားစွန့်ရည်ပြပသားနဲ့မိမိဆုံးဖြတ်ပြီးတဲ့အတိုင်းရီမန်းချက်ကိုအဆုံးတိုင်အသက်တည်တည်သွားပြီးစီငါရီမန်းချက်ကိုဘယ်တော့မှမစွန့်လွတ်ဘူးဆိုတော့ခိုင်မာသောစိတ်တဲ့နှလုံးသားပိုင်ရှင်တကယ်ကိုပဲနောင်လာနောင်သားတွေတံပိုးထားတဲ့တမိုင်းတစ်ခစ်ကိုထူးစစ်ခဲ့တဲ့လူစွန့်ရည်ပိုင်ရှင်တွေဖြစ်အောင်ကြိုးစားပါအဲ့တော့ဘယ်တော့မှစိတ်နဲ့မကြနဲ့ရီမန်းချက်ကိုဘယ်တော့မှအရှုံးမပေးနဲ့မိမိရဲ့ဆုံးဖြတ်ချက်ကိုဘယ်တော့မှပြန်မပြင်းနဲ့လူစွန့်ရည်ပိုင်ရှင်တွေဖြစ်အောင်ကြိုးစားပါလို့မှာကြားရင်းနဲ့ဒီကုန်းချုပ်တဲ့ရဲဘော်တို့အောင်ပွဲတနေ့အွန်လိုင်းနေထူတဲ့ဒီနေ့မှာမင်းတို့တွေမျက်လုံးမှာမျက်ရည်တွေဝေ့နေပြီစီမတို့အတူတူပြုံးပြီးတော့နောင်လာနောင်သားတွေအတွက်ကိုတန်ဖိုးရှိတဲ့နိုင်ငံသားတွေဖြစ်ပြုကျင့်ခဲ့ကြအောင်မတို့အတူတူလက်ခံပေါင်းခတ်ကြမယ်အွန်လိုင်းအတူတူထူကြမယ်
။ဒါပြောပဲရဲဘော်တို့ online တူတူထူပဲ။ထူလား။ထူပါပဲ။ Okay ။ကြားပြီရဲဘော်။ဟဲ့တူလေဟိုးတူလေဘော်ဦးလေးကြီးကလေတူလေလေတော်တာ